တို့ခီးတဲ့ခြင်းကားတွေဝင်တဲ့ခါတိုင်းမှာ200 200ပေးရပါတယ်ဆိုတော့ဒီလို200ပေးရတာကဟိုပြေစာတွေဖြစ်ပိုင်းနေတဲ့ကောက်ခံတာမျိုးမဟုတ်ဘဲနဲ့ဒီတိုင်းမဲ့အပြင်ကိုထွက်ပြီးတော့ဟိုစီမင်းယူနီဖောင်းဝတ်ထားတာမျိုးလည်းမဟုတ်ဘူးပေါ့နော်အဲဒီတိုင်းမဲ့200 200အဲ့လိုမျိုးကောက်နေတဲ့ခါမှာကျွန်တော်ကဝင်တိုင်းပေးရပါတယ်ရန်ကုန်တိုင်းကအဝေးပြေးကားဂိတ်နှစ်ခုဖြစ်တဲ့အောင်မင်္ဂလာနဲ့တကုံအေယာအဝေးပြေးဂိတ်တွေမှာအိမ်ကားနဲ့တက္ကစီတွေကိုဘယ်လိုယူနီဖောင်းမှဝတ်ဆင်ထားတာမရှိဘဲငွေ200ကောက်ခံနေတာမျိုးတွေရှိပါတယ်ဒီလိုကောက်ခံတဲ့ကားဝင်ကြီးကိုဘယ်လိုပုံစံနဲ့ကောက်ခံလဲစီဝင်တရားရဲ့ဘေထာနာကကောက်ခံလဲဆိုပြီးလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကမေလ18ရက်နေ့ရန်ကုန်တိုင်းလွတ်တော်အစည်းအဝေးမှာမေးမြန်းခဲ့ပါတယ်အဲ့ဒီကောင်းဝင်နေတဲ့ကိုဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခီးတဲ့ခြင်းကားတွေဝင်တဲ့ခါတိုင်းမှာ200 200ပေးရပါတယ်ဆိုတော့ဒီလို200ပေးရတာကဟိုပြေစာတွေဖြစ်ပိုင်းနေတဲ့ကောက်ခံတာမျိုးမဟုတ်ဘဲနဲ့ဒီတိုင်းမဲ့အပြင်ကိုထွက်ပြီးတော့ဟိုစီမင်းယူနီဖောင်းဝတ်ထားတာမျိုးလည်းမဟုတ်ဘူးပေါ့နော်အဲ့ဒီတိုင်းမဲ့200 200အဲ့လိုမျိုးကောက်နေတဲ့ခါမှာကျွန်တော်တို့ကဝင်တိုင်းပေးရပါတယ်ဆိုတော့ဟိုကျမအနေနဲ့အဓိကသိချင်တာကဒီကောင်းဝင်းကြီးတဲကိုဝင်တဲ့ကားတွေကိုကောက်တဲ့ခါမှာဘယ်လိုပုံစံမျိုးနဲ့ပေါ့နော်ကောက်တာလဲစီပင်သားယာရဲ့ဘယ်ဌာနကကောက်တာလဲအဲပြီးတော့စီပင်သားယာကနေပြီးတော့ sub contract ပေးပြီးတော့ကောက်တာမျိုးလားဘယ်လိုစနစ်တကျစီမံခန့်ခွဲလဲဆိုတာလေးကိုသိလိုတာပါရန်ကုန်တိုင်းစီပင်ဝင်ကြီးဦးမမောင်စိုးကတော့ဒီလိုအဝေးပြေးဂိတ်တွေမှာငွေကောက်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးBOT စနစ်နဲ့ public လုပ်ငန်းရှင်တွေကိုပေးထားတဲ့အကြောင်းရှင်းပြခဲ့ပါတယ်။ကားဝင်ထွက်တွေများပြားမှုကြောင့်ပြေစာမပေးတာဖြစ်ပြီးပြေစာတောင်းရင်ပေးကိုပေးရတဲ့အကြောင်းပြောခဲ့ပါတယ်။ cut system နဲ့မသွားတဲ့အတွက်ကြောင့်တော်ရပြေစာဖြတ်ရတဲ့အခါကျတော့လမ်းများတဲ့အခါကျတော့တော်တော်ကိုဒါကိုလမ်းဒီပေါ်ကကျတဲ့အတွက်ကြောင့်ဒါလှုပ်ပြီးတော့လှုပ်ပြလိုက်တဲ့အတွက်ကြောင့်ဒါဆိုတပိတ်လုံးအိမ်ဝင်ရလားဆိုတော့လေကားသမားသူ့ရဲ့ကိုတာတဲ့တော့ပုံမပြေးပါဘူး။ဘုရားအဲ့ရတော့ကိုကျွန်တော်တို့ကတင်တာတစ်ဖက်မှာအစိုးရလည်းရောက်ဆိုတော့အစိုးရရမယ်ပေါ့လေနာစရာလမ်းမရှိပါဘူးဒါသူတို့ contract တဘောကသူတို့ရသွားတဲ့တင်တာကိုဖြစ်သွားတဲ့အတွက်ကြောင့်ဒါဒီတချို့ကတော့လေကာကျက်တဲ့အခြေအချကျွန်တော်တို့ဒါကိုငွေပေးပြီးရောဆိုပြီးလွတ်လွတ်ပြရတာလည်းရှိပါတယ်ဒါကလည်းအခြေအနေရောက်တော့လေမလွဲမသွေကာဒီကားဆရာတွေကားဝန်ရှင်တွေကသူတို့ဖြတ်ပိုင်းပြစာတောင်းရတော့ပေးကိုပြရပါတယ်မပေးလို့မရပါဘူးတချို့ကြတော့လေသူတို့ပုံမှန်ပေးလိုက်ကြဖြစ်တော့ပေးပြီးတော့မှဖြတ်တဲ့အတွက်ကြောင့်ဒါဟာရင်းတော့ကြက်ကျမှုအတွက်ဒါဟိုအချင်းနေရဒါကိုရှင်းသုံးလိုက်ရတဲ့သဘောရှိပါကြောင်းပြန်ဆက်တော့ပြန်လို့ဖြစ်ကြပါလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကတော့သူ့မိကွန်းကိုပြန်လည်ဖြေကြတဲ့အပေါ်မှာစိတ်ကျဉ်တဲ့မှုရှိတဲ့အကြောင်းတုံ့ပြန်ခဲ့ပါတယ်အဓိကကတော့ဒီခရီးသွားတယ်ဆိုတာဝေးပြေးခွင်းကိုကလူတိုင်းကသွားနေရတာကိုသွားတိုင်းကားဝင်ကြီးက200 200ပေးရတယ်ပေးရတယ်ဆိုတဲ့အခါကျတော့စီပင်ဝတ်စုံနဲ့ကောက်တာလည်းမဟုတ်တော့ဒါစီပင်သားရလောက်ကတော့တိတာပေါ့နော်အဲ့တော့ဘယ်လိုပုံစံမျိုးနဲ့စီမံခန့်ခွဲနေတယ်လဲဆိုတာရယ်နိုင်ငံတော်ဝင်ငွေဘယ်လိုဝင်တယ်လဲဆိုတာရယ်ကိုတိကျသိစီသိချင်တာပေါ့ဘာဖြစ်လဲဆိုတော့ပြည်သူတွေကပေးနေရတယ်အဲ့ဒီပေးနေရတဲ့ပတ်စံကတကယ်ကိုပဲနိုင်ငံတော်ရဲ့ဘဏ္ဍာရဲ့မှတ်မှန်ကန်ကန်ရောက်သလားဆိုတာလေးသိချင်လို့မေးပြတာပါ